မလိကာတိဝိတုတဲ့နော်သရဝကမလိကာတိဒီမလိကာမိဖုရားကြီးမလိကာတိဝိတုသီရန်တိဝေရာဇရာဇရထာပုစိတ်တာတဲ့နော်အထောတရီတံပိဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိတန်တော်အဝေတပိပဝေရယံဒီအာရလေးဆိုတော့သီရန်တိဝေရာဇရထာသူစိတ်တာသီရန်တိဝေရာဇရထာသူစိတ်တာအထောတရီရံပိဇရံဥပေတိအထောတရီရံပိဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိလန္ဒောဟဝေတပိပဝေတယံတိရာဇရထာသူစိတ်တာသီရန်တိဝေရာဇရထာသူစိတ်တာအထောတရီရံပိဇရံဥပေတိအထောတရီရံပိဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိလန္ဒောဟဝေတပိပဝေတယံတိလန္ဒောဟဝေတပိပဝေတယံတိသီရန်တိဝေရာဇရထာသူစိတ်တာသီရန်တိဝေရာဇရထာသူစိတ်တာအထောတရီရံပိဇရံဥပေတိအထောတရီရံပိဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိတန္တော့ဟဝေတပိပဝေတယံတိတန္တော့ဟဝေတပိပဝေတယံတိသီရန်တိဝေရာဇရထာသူစိတ်တာအထောတရီရံပိဇရံဥပေတိတတိယစအမောနာဇရံဥပေတိသံတော်အဝေတပိပဝေတယံတိသီရန်တိဝေတိဣမံဓမ္မဒေသနံသတ္ထဇိတဝေနေဝိရံတော်မလိကံဒေဝေအာရဗကတိဒီเนาะမန္တိကမိပြီးရမာကိရဧကတိဝတ္တနာနာကုဋ္ဌကံပဝိထာမုခံဒောဝိတောဩနဩနတတရိတာဇင်ကဒောဝိတုံအာရဝိတာယသတတ္တိယောပဝိတောဣင်္ဂဝလဘသုနကအထိတောတန်တထာဩနတံဒိဋ္ဌောအတ္တဓမ္မတန္တဝံကာတုံအာရဝိတာဖတ်တန်တာတိယံဒီအတ္အထာတိရာဇာပိဥပရိပါဏတိဝါဏပါဏိနဩလောကိတောတန်တိတ်တောတတော်အာကတကာလေနတဝဒလိကတ္တမဧဝရူပမကတိအာဟာဒီမဏိကမိဖုရားကြီးမဏိကမိဖုရားကြီးကရေချိုးသွားရင်လည်းဒီရေချိုးကန်းထဲမှာသူကဟိုသူနဲ့သူမွေးတာလို့ပြောပါစို့သူမွေးတာတဲ့ခွေးနဲ့သူကตายရတာအဲ့ဒါကိုပြင်းရနေပြီးရင်ပလန့်ကြည့်လိုက်တော့မြင်းသွားတော့သူလဲနန်းတော်တွေကိုပြန်လာအောင်သူ့ကိုနတ်နာဝတ္တလိကတ္တမဧဝရူပမကန္တိတိအာဟာဆိုပြီးတော့သူ့ကိုရှုပ်ချတယ်ရှုပ်ချတာအပြစ်ပြောတာပေါ့ဘွာကနေပြီးရင်ပြင်းရနေပြီးကိမယာကတန်ဒေဝဒီအဲ့ချိန်မှာဒီမာလိကမိဖုရားကြီးကဘယင်ကိုသူ့ရဲ့အပြစ်ကိုသူကဝန်မခံဘူးဝန်မခံမှန်းတဲ့ဘင်းကိုလိန်တာပေါ့ဘင်းကိုညာတာပိမေယကတန်ဒေဝတိငါဘာလုပ်လို့လဲငါဘာမှားတာလုပ်ခဲ့လို့လဲသူနကိနတတ်တယ်တန်တော်တိအမဘင်းရနေပြီတော့ခွေးနဲ့ပေါင်းခေါ်တယ်ဆိုပြီးတော့ဟင်နော်နတ်ထန်တန်ဒေဝတိဆိုပြီးတော့ထပ်ပြီးတော့ဟင်မလိကမိဖုရားထပ်ပြီးတော့လိန်တယ်သူအဲ့လိုလုပ်ခဲ့တာမရှိပါဘူးသူမှားတာမရှိခဲ့ပါဘူးမယတာမန်ဒိဋ္ဌိ
deitan na han tawa tat tat deitan mi natta wadali di အဲ့တော့ငါကိုယ်တိုင်မြင်တာငါ့ကိုလာပြီးတော့ရင်မညာနဲ့ပေါ့နာဟံတဝသတ္တိန္တံတိနတ်နာဝတ္တလီတော့ငါ့ကိုလာပြီးတော့ရင်မညာနဲ့ငါသိဟုတ်နေဘလို့မှမယုံတော့ဘူးမယာသာမန်တိတ်တွေငါကိုယ်တိုင်မြင်ရတာပဲဆိုပြီးတော့ရင်ပြောတော့မဟာရာဇယောဂောစီဣမံကုတ္တကံပဝိတောဣမိနာဝန္တပါဏိနာအောလောကိန္တနဧကောဝအဋ္ဌိတပညာတိမန္တိကမိဘကသူကဒီညောင်ဖြတ်ထုတ်ညာလဲတော့ကောင်းလို့ပြောနော်မဟာရာဇာတဲ့ယောဂောစီဣမံကုဋ္ဌကံပဝိတောဣမိနာဝါဒပါဏိနာအောလောကိန္တနာဧကောဝဋ္ဌိတပညာတိမင်းကြီးတဲ့နော်ဘယ်သူပဲဖြစ်ဖြစ်ဒီရေချိုးကန်းတွေကိုဝင်လာမယ်ဆိုလို့ရှိရင်အဲ့ရေချိုးကန်းတွေဝင်လာတဲ့ပုဂ္ဂိုလ်ကိုသိရင်ဒီလေသာပြတင်းပေါက်ကနေလှမ်းကြည့်တယ်လှမ်းကြည့်လိုက်လို့ရှိရင်တယောက်တည်းပဲဖြစ်နေတယ်ကအဲ့ဒါဒီဗရင်းဘောက်ကလှမ်းကြည့်လိုက်လို့ရှိရင်အများအားအဲ့ဒါနှစ်ယောက်တွေ့တွေ့နေရတယ်ဆိုပြီးတော့သူကညာလိုက်တာညာလိုက်တော့အဘူတံကထေတိတဲ့နော်မဟုတ်မမှန်တဲ့စကားကိုပြောလိုက်တာဒီဝသစီမသစီမေနတတ္ထေတိသင်တကယ်လို့သင်သူပြောတဲ့စကားကိုမယုံဘူးလားတဲ့မယုံရင်သင်ကိုယ်တိုင်သွားအဲ့ဒီဟွာကိုရေချိုးကန်းနဲ့ကိုသင်ကိုယ်တိုင်သွားသူကနေပြီးရင်အဲ့ဒီလေတာပြောတဲ့ဘက်ကနေကြည့်မယ်ပေါ့ဣတံကုဋ္ဌကံပဝိတာတဲ့အဲ့ရေချိုးကန်းနဲ့ကိုဝင်သွားပါဟန်တံဣမိနာဝါဒပါဏိနာအောလောကိတံမိငါကဒီလေသာပြင်းပေါက်ကနေပြီးတော့ဟင်းသိကိုလှမ်းပြီးရင်ကြည့်မယ်အဲ့တော့ရာဇာမူလဓာတုကောတတဝဆနတတ္ထိတောအဲ့တော့မင်းကသူ့ရဲ့ပင်ကိုယ်သဘောအားဖြင့်ဟိုဘောညာနှုံနေတဲ့သဘောရှိတယ်သူများလက်ပတ်တာကိုခံရတာပေါ့နော်ညာနှုံနေတဲ့ဆိုတော့ညာမကောင်းဘူးပေါ့နည်းနည်းဖြင်းတယ်ပေါ့ဘယ်ရင်ကဖြစ်တာအဲ့တော့ညာနှုံနေတဲ့ကကျတော့ဘုံလဓာတုကတတ်လဝဆန္ဒတတ်တဲ့ပေါ့အဲ့သူ့ရဲ့မိဖုရားကြီးရဲ့တကားကိုယုံပြီးရောရေရှုကန်းနဲ့သူကသွားတယ်အဲ့တော့သာပြီးကောထေဝီတဲ့ဝါထပါဏိနာဓာတ်တော်အလောကတိအဲ့တော့မန္တိကမိဖုရားကြီးကလည်းအဲ့လေးတော်ပြင်းပေါက်ကနေတက်လာတက်ပြီးတော့ရေသူ့ပရှင်ကြီးဟိုရေရှုကန်းနဲ့ဝင်သွားတာကိုလှမ်းကြည့်ပြီးတော့ပြန်လဲလာအနဘာလမဟာရသာကိဏာမမိတံအဇိကာယသတ္တိန်တထဝံကရောတိဆိုပြီးတော့ဟင်သူ့တော်ကပြောသူလည်းပြန်ပြောတာပါနော်။သင်ကစိတ်မကြီးနဲ့ပြင်မာတယ်ဆိုပြီးတော့သူ့ကိုပြန်ပြောဆွဆွဲတာ။အဲနာဟံဘတ်တိဧဝရူပံကရောမိငါအဲ့လိုဘယ်တော့မှလုတ်ခဲ့ပြီးဟုတ်တယ်တဲ့ဟုတ်တယ်ပြီမယာတမန်ဒိတ်တိနာဝနာဟံတဝသတ္တဟိတာမိတိအဲသူ့ကိုဆွဆွဲတယ်လို့ပဲသူကဘရင်ကြီးကိုပြန်ပြောရင်ဆွဆွဲတော့တာ။ဆွဆွဲတော့တန်သုတ်တော်ရာဇာတဲ့အတ္တဣမံကုတ္တကံပဝိတောဧကောဝဋ္ဌိတပညာတိလတ္တိအဲ့လေကြောင့်ဘင်းကြီးကယုံသွားတာဘောဟုတ်ပါပဲဒီထဲမှာနော်ဒီရွေးကန်းနဲ့ဝင်လို့ရှိရင်တယောက်တည်းဖြစ်နေကြတာနှစ်ယောက်မြင်နေရတယ်ဆိုတာဒါဟုတ်ပါပဲဆိုပေအဲ့သူ့ဘင်းမပြောတဲ့စကားကိုသူကယုံကြည်သွားတော့ဟိုဘင်းမရဲ့ဟိုမန္တိကမိဖုရားရဲ့အပေါ်မှာသူကပြန်ပြီးတော့ခွင်းလို့ပြန်ပြီးတော့ယုံသွားတာပါနော်ဘောဟုတ်ပါပဲသူကခွင်းနဲ့ပြန်မရဲ့ဆိုတာဒါမဟုတ်တော့ဘူးပေါ့သူ့တော်မှာတယောက်တည်းဝင်တဲ့ဥစ္စာကိုငါ့ကိုလာပြီးစိတ်နဲ့ဆွဆွဲစိတ်နဲ့မြင်ရတယ်ဆိုတော့ဒါဟုတ်မှာပဲဆိုပြီးဟဲ့သူကသူယုံကြည်သွားတာအဲ့တော့မန္တိကစိတ်နေသည့်အယံရာဇာအန္တဘာလတရာမယဝင်စီတော်တယ်နော်အင်မတန်မကိုဒီမိုင်မဲတဲ့ဘယင်မို့လို့ငါကသူ့ကိုလှက်ပတ်လို့ရတာဘယင်ကြီးကလေဩမန္တိကမိဖုရားအယံရာဇာအန္တဘာလတရာဟိုနှုံနေတဲ့ဉာဏ်ပညာရှိတဲ့အတွက်ကြောင့်ဟိုသူကဟိုလက်ပတ်လို့ရတာဒါပေမဲ့လို့ပါပံမိကတံအဲ့လိုလက်ပတ်မိလို့ရပါမယ်လို့သူ့မှာမကောင်းဘူးကတော့အကုသိုလ်ကတော့ဖြစ်သွားပြီဒါလေးကတော့မာလိကမိဖုရားမှာဟိုချီးကျူးစရာပဲနော်သူ့လိင်နဲ့လိင်တော်ကိုသူ့လိင်နဲ့သူ့မှာအပြစ်ရှိမှန်းတော့သူသိတယ်အဲ့တော့ပါပံမိမတံငါမကောင်းတဲ့အမှုကိုတော့ပြုလုပ်ခဲ့ပြီပြုလုပ်မိသွားပြီတဲ့အရင်စမေအမှုတွေနာအဘဇိတ်ခိတော်အဲ့တော့မဟုတ်မမှန်မဟုတ်မမှန်တော့လောက်ကြံပြီးရင်ငါသူ့ကိုလည်းပဲဆွဆွဲမိသွားပြီတဲ့เนาะဣဒံမေကမ္မံတတ်ထာပြီးဇာနေတတိအဲ့တော့ငါလောက်ခဲ့တဲ့မကောင်းမှုကံဟုတ်မြတ်စွာဘုရားကလည်းပဲသိလိမ့်မယ်တဲ့ဒွေအက္ခသာဝကပြီးအတိတိမဟာသာဝကပြီးဇာနေတတိအက္ခသာဝကဖြစ်တဲ့အရှင်သာရိပုတ္တရာအရှင်မဟာမောဂလံကျန်တဲ့မဟာသာဝက80ကလည်းပဲသူ့ကိုသူမကောင်းမှုလုပ်တာကိုသိလိမ့်မယ်တဲ့
Now, so Buduma Madiguzo in Namakura Madila, Digali, no? And a Kugura Hara Makamu loaded a Kamu loaded Rado, Janet Buduma did it with the Kugura Hara, Yazondia. Put my Maliga, maybe I do a little singing like that. Amakamu Lomi Gavi, do a Mahoma Malanga, so semi, and I loaded the Makamu Gango. That's what we are, Dido Mabe. No? I got Lavaga in the bar of Dido Mabe, Ma Lavaga Shire, Dido Mabe, all what that may body and Gamangada. Wong had to get chili, can you, Chulu, me bees of your hand? A young gira, then your Adrinda, Dani, the Haiga, Hodi. A young gira, then your Adrinda, Dani, the Haiga, Hodi. Payminga, the Mesovia Mushi, the Langari, Adrida, Dana, and Ludekam. I look to the Kama, the Haiga, Hodi, the Magone, Lode, Lobby Gavi. Gone Pabu to a Biamia Udi Lado, the Bain Andri Dana, Lulu de Kama, do a leve, a Bain, do a bomb over, no? A bomb of Piame, so then, that does a ega deal with them, but that praise I got another, so that I got the egg and the go Hodi. No, it's a legally tight and it. Ozari soon do we play. Tatagrana, they disadda, need eaten a bellingo, Aradago, Pada, Bidami, Umani, Bana, Sadari, Nega, Baniwa, Hedo, Tatagrana, they disadda, need eaten a bellingo, Aradago, Pada, Bidami, Imani, Bana, Sadari, you know, Edgar, Negani, Hedo, and a mess of yard, the body, you let her, TV, okay. เมษอเปียตะรินทงไทนองเลยบลินอะไรญาณซองอินเพียงอะไรนี่โหตะแกกูโพถ่ายตันเนี่ยဥစ္စာတွေပြုတ်လုပ်ပြီးရဟင်เมษอเปียလူတာနားတဲ့အဲ့ဒီမန္တိကမိရဲ့တာမရဏကာလီဧဝရူပံမဟာပရိစ္ဆာကနာနုတရိတော်တရိဝပါပါကံအနုတရံဒီကာလံကရိတော်အဝိဇိမိနိဗ္ဗတိဒေဂာနိကာလာ ဒီရဲ့အခါကျတော့ဧဝရူပံမဟာပရိစ္ဆာကနာနုတရိတဝါအဲ့တော့ဒေဂာနိကာလာလေးမှာကြတယ်သူကသူတလောက်စွန့်လူထားတဲ့ဟိုကောင်းမှုတွေကိုသူအမှတ်မရနိုင်အမှတ်မရနိုင်ဘူးနာကသူကျူးလွန်ခဲ့တယ်မကောင်းမှုတွေကိုပြန်ပြီးတော့ဟင်အမှတ်ရမှတ်ရပြီးရင်သူကပြီးသွားတယ်ပြီးတော့ဘာဖြစ်သွားလဲဆိုတော့ဟိုမဟာဝီစီဆိုတဲ့ငရဲကြီးကိုအဝီစီငရဲကိုကြားပါ အဲ့တော့ရင်းညောပါရင်းညောပနာသာအတိဝိယပြရဟောဒီဘိဟိယလည်းသူ့မိဖုရားကိုသူအိမတန်းမှာချစ်မြတ်လို့တာအချစ်မြတ်လို့တော့သူ့မိဖုရားကြီးတမလုံးဟွာပေါ့နှစ်ယောက်ဆန်းသွားပြီဆိုတော့သူ့မိဖုရားကြီးဘယ်ရောက်လဲဘယ်ရောက်သွားလဲဆိုတော့သူကသိချင်တယ်နိအဲ့တော့သာအတိဝိယပြရဟောဒီတဲ့တော့ဘလဝသောကဘိဗုဒ္ဓတန်တန်တရိရကိစ္ဆံကာရိတ္တဝါနိဗ္ဗတ္တဌာနမတ္တပုစိတ္တမိတိတထုတန်တိကံကမာတိအဲ့တော့မြတ်စ
ပြီးသူမိဖုရားကြီးဖြစ်ရထာနာကိုလူကြီးမဲဆိုပြီးရဲ့မြတ်စွာဘုရားရှိကိုသွားတာတချို့လည်းကိစ္စလည်းပြီးသွားတဲ့ခါကြတော့သွားတော့တတ်ထားတဲ့ယထာသောအာကတကာရဏံနတရတိတထာအာကာတိသောတတုတန်တိပေတာရဏိယဓမ္မကရံသုတ္တဝါခေယံဘုရားကလေတရိတ်တော်အဟံဗန္ဒီမန္လိကနိဗ္ဗတတံဘုဇ္ဇမိတ္တတုတန်တိကံတန်တော်ဟာသမုဒ္ဓသွေကုဏ ဘုဇိတ္တမိဒီကုဏဒီဝေကမာတိတတ္ထယထာသောအာကတကာရဏနတရတိတထာအကံတိအဲ့တော့မြတ်စွာဘုရားကဒီဘီရင်ကြီးလာတဲ့အခါကျတော့သူလာရင်ကိစ္စကိုမေ့သွားမေ့သွားအောင်ပေါ့နော်သတိမရအောင်လုပ်လိုက်တာသူလာရင်ကိစ္စကသူ့မိဖုရားကြီးဘယ်မှာဖြစ်နေတာလဲမေးချင်တာအဲ့သူလာမဲ့အချိန်မှာ သူတိတဲ့အချိန်မှာသူမေးတဲ့အချိန်မှာသူ့မိဖုရားကြီးကရောက်လို့ဆိုအဝေတိရောက်နေတာအဲ့တော့မြတ်စွာဘုရားကလည်းဒါကိုအဝေတိကိုရောက်သွားတယ်ဆိုတာကိုမပြောချင်ဘူးလေအဲ့တော့မပြောချင်တော့ဟိုမူသားလည်းမတော်ဘူးအတုကိုမေ့တော့မယ်လို့လည်းဒါမမေ့ပြီတော့မမေ့ပြီတော့တဏှာအကာတိတယ်တော့တတုတန်တိကိုတာရဏိယဓမ္မကရံသုတ်တော်ကေဟံပုရိဒ္ဒကလေးတရိတ်တော်ပါ အဲ့တော့မြတ်စွာဘုရားကြီးရောက်တဲ့အခါကျအလဘလံတရားအားကြီးပြောပြီးရင်မြတ်စွာဘုရားနဲ့ကျန်တဲ့တရားတကားကြီးပြောပြီးရင်သူလိုင်းဒိတ်တိုင်းမေ့တာမေ့တော့အင်းပြန်ရောက်တော့တိရောက်ကံကပြန်တဲ့တရိယအဲ့ဒီရံပွိဒ္ဒကလည်းတရိတ်တော်အဟံဗနေ
မန္တိကယနိဗ္ဗတ္တန်နဘုဇာပုဇေတမိတိတတုတန္တိယဉာဏ်တော်ပမုတ်တော်သွေပုဏ္ဏပုဇေတမိဩငါသွားတာကဖယားဒီဥစ္စာမေးဖို့သွားတာကဒါကြီးမေ့လာတယ်အဲ့တော့ဘုသူလက်မြန်ကြရတော့တခါထပ်တယ်ကိုယ်မေးဦးမယ်ဆိုပြီးတော့ပုဏ္ဏဓိဝေတိပိအကမာတိတတ္ထာပိပါတိပတိယတတ္တာဓိဝတာနိယထာသောနာတရတိအဲ့တော့ခုနှစ်အတိုင်းတိုင်းမြတ်စွာဘုရားရဲ့လည်းသူ့ဒီဥစ္စာကြီးမေ့အောင်လုပ်ထားတာမမေ့ပြအောင်ပေါ့နော်ဘာမိတတ္တဟမေဝနိရိပိစိတောအတ္တမိတိဟုတိတတော်စုတာတုတိတာဘဝနိနိဗ္ဗတိတဲ့အဲ့တော့ပါမိဒီအဲ့ဒီမိဖုရားကြီးကလည်းခုနှစ်ရလွန်တဲ့အခါကျတော့အေးဒီဟွာကနေပြီးတော့ဟင်ဒီအဝစီကနေပြီးတော့ဟင်စုတည်ပြီးတော့တုတိတာလက်ပြီးမှလာပြေးတာအဲ့ဒီခုနှစ်ရကလေးကသူမသိမတင်နှလုံးသွင်းပြီးတော့ဟင်ဟွာပေါ့ဒီပရင်ကြီးကိုညာလိုက်တဲ့အခုဆိုကြောင့်သူကသွားပြီးရဟင်ဟိုမှာအဝစီမှာသွားကြပြီးရဟင်ခொနည်းရဲ့အဝစီမှာခန်းစားလိုက်ရဟင်ခொနည်းကလွန်မြောက်တဲ့ခါကျတော့ဘယ်မှာဖြစ်လဲဆိုတော့တုတိတာပေါ့အဲ့တော့ကတ္တမပဏသတ္ထာအတရဏဘာဝအကတိတာကြီးတာတတ္တအတိဝိယပြီးရောဩသိမနာပါအဲ့တော့မြတ်စွာဘုရားကတဲ့ဘာဖြစ်လို့အဲ့ဒီလိုဒီဘယင်းကြီးကိုမေးပါเนาะတတိမရအောင်ဘာဖြစ်လို့လောက်တာလဲဆိုတော့တာကြီးတာတက်လာအတိဝိယပြရဟောဒီမနာမှာအဲ့တော့ဘင်းကြီးကသူ့ဘင်းကိုသဘောအပြည့်သူ့ရဲ့မိဖုရားရှိပုံမှာအင်မတန်မှညံနဲ့ညံလို့တယ်ချစ်လဲချစ်ခင်တယ်အဲ့ဒီညံလို့တဲ့အတွက်ချစ်ခင်တဲ့အတွက်ကြောင့်ခုနလိုအမှန်တိုင်းပြောလိုက်မယ်ဆိုလို့ရှိရင်တမျိုးတမျိုးဖြစ်သွားမှာပေါ့เนาะတမျိုးတမျိုးဖြစ်သွားမှာဆိုတော့သူကသာသနာမှာလည်းပဲအင်မတန်မှကျေးဇူးလည်းများတယ်သာသနာနဲ့ဒီမြတ်စွာဘုရားမူရှိတဲ့တန်ခါတွေလည်းအင်မတန်မှကျေးဇူးများတယ်သာသနာပေါ်လည်းတအားလည်းကြီးညူတယ်တရားတရားလည်းအားကောင်းတဲ့ပုဂ္ဂိုလ်တရားနောက်ပြီးတော့သူ့မိဖုရားကြီးကိုယ်တိုင်လည်းပဲခုနတကယ်မှာပြိဿာကဆိုတော့လူရှိတယ်လူခဲ့တာပဲအဲလူခဲ့တဲ့လူတယောက်ကအဝယ်သိမှသွားဖြစ်တယ်ဆိုလို့ရှိရင်သူ့တရားတရားကပြတ်သွားနိုင်တယ်ဟိုကြတာကတော့အဝယ်သိကြတာကသူ့အကုသိုလ်နဲ့သူ့ပဲနော်အဲ့တော့ဒီတော့လူနေတာဘာလို့အခုဒီအဝယ်ကြီးနေရောက်ရတယ်လဲဆိုပြီးရင်တရားတရားပြတ်သွားနိုင်တဲ့အတွက်မြတ်စွာဘုရားကသူ့ကိုအဲ့လိုခုနှစ်ရလုံးလုံးအဝယ်ကြီးကြတဲ့အာယူလည်းမပြောချင်ဘူးလေဘုရားရှင်ဆိုတဲ့အခါကျတော့လိန်လည်းမလိန်ဘူးပေါ့နော်မလိန်တော့အဲ့တော့သူ့ကိုပဲဟိုသတိမြအောင်လုပ်ထားရတာဘုရားရှင်ကလည်းနားရပါဘုရားတော်တော်လာမင်းတော်တော်လာမင်းတာကြီးတဲ့တန်တာအတိဝိယတဲ့နော်မနာအတိဝိယပိယဟောတိမနာပါတတ္တမတတ္တနိရိနိဗ္ဗတဘာဝသုတ္တဝါသစီဧဝရူပတတ္ထာတမနာနိရိနိဗ္ဗတဒါနံတတ္တဝါကိဉ္ကရိတကိဉ္ကရိတမိတိအဲ့တော့ဒီငါမိဖုရားရှိလောက်တရားတရားနဲ့လည်းပြည့်စုံတယ်နော်အဲ့ဒီလိုတရားတရားနဲ့ပြည့်စုံတဲ့ဒီငါမိဖုရားရှိတော်မှာငရဲမှာဖြစ်ရသေးတယ်ဆိုရင်ဒီလောက်လူးနေရတဲ့ဥစ္စာတွေဟာဘာအကျိုးရှိမှာလဲပေါ့နော်အလကားပဲဆိုပြီးရင်အဲ့ဒီလိုဟိုစိတ်ထဲမှာဖြစ်သွားနေတယ်တဲ့ဖြစ်သွားလို့ရှိရင်မိစ္ဆာဒိဋ္ဌိကိတောအယူမှပါနိုင်တာပေါ့အဲ့တော့မိစ္ဆာဒိဋ္ဌိဒိဋ္ဌိကိတောပင်သဏ္ဍဘိက္ခုသဏ္ဍကေဟေဘုဒ္ဓနိစ္စပတ္တဟာရဘိတ္တဝါနိလိနိဗ္ဗတ္တိယအဲ့ဒီလိုဖြစ်သွားပြီးတော့မိစ္ဆာဒိဋ္ဌိအယူယူပြီးတော့ရင်သူ့ရဲ့အိမ်မှာအမြဲတမ်းပြင့်ပြီးတော့ရင်ကတ်နေတဲ့ဒီယဟန်900ပင်သဏ္ဍဘိက္ခုသဏ္ဍယဟန်900ကိုမိသူ့ရဲ့အိမ်မှာပြင်ပြီးတော့ရင်အများရဲ့နေစပတ်အနေနဲ့လူးထားတဲ့ဟာတွေကိုလည်းပဲလူးနေတဲ့အလူတွေကိုလည်းဖြတ်ပြီးတော့ရင်လူလည်းပဲသေးလို့ရှိရင်ငရဲကိုကြပါနိုင်တယ်ပေါ့ဒါကြောင့်မို့လို့မြတ်စွာဘုရားကခုနလိုပြည့်ရည်နဲ့ဒီဘယင်းကြီးကိုမေ့သွားအောင်လို့မေ့နေအောင်လို့ပေါ့နော်လောက်ထားတာတိဏ္ဍနာနဲ့တတ္ထမတ္တာအတ္တရဏပါဝကတ္တဝအတ္တမိတိဝေတိပိဏာယစရံတော်တယမေဝရာသကုလဒွါရကမာတိအရှိအမြောက်နေတဲ့အခါကျတော့သူလာတော့မဆောင်ဘူးမြတ်စွာဘုရားကိုယ်တိုင်အကောဒလာမီးရဲ့ဟိုနန်းတော်ကိုကြွတာကြွတာကရာဇာတတ်တာအကရောတိတုတ်တော်ဟာနေကိမင်းတို့ဟာပတ္တံအာဒာယပါတလံဘီရူဟိတို့အာရဘီအဲ့တော့ကြွမြတ်စွာဘုရားကြွလာတဲ့အခါကျတော့ကောဒလာမီးကတပိတ်ကိုယူယူပြီးရင်ပြတ်နတ်ကိုတက်ဖို့ဟန်ပြင်းတဲ့အခါကျတော့တတ္တပါဏရထသာလာယနိတိတိတို့အာဂရဏံတတ်တိတိအဲ့တော့ယထာတင်းကုန်မှာပဲမြတ်စွာဘုရားကသတင်းသုံးခြင်းနဲ့ချင်းရဘူးပြတဲ့အခါကျတော့မြတ်စွာဘုရားကိုပြတ်တဲ့ဘောင်ပြတ်မသွားတော့ဒီဘယင်နေတဲ့ပြတ်တဲ့ဘောင်ကိုမလိုက်ပဲနဲ့ဒီယထာဒီထားတဲ့ယထာတင်းကုန်မှာပဲမြတ်စွာဘုရားကသတင်းသုံးညင်တဲ့အမှုရာကိုပြတဲ့အခါကျတော့အဲ့ဒီမှာပဲ
ရာဇန်တတ်ထားတဲ့တတ်ဒီဝနိတိတာဘိတဝရာခုကိစ္စပြင်းနာပရိမာဏေတဝဝန္ဒိတဝနိဒိနောဝအဟံပန္ဒီမန္လိကာယဒေဝိယနိဗ္ဗာန်ဘုဇိတာမီဒီကံတော်ဝပမုတ်တော်ကတ္တလူကောတာဘန္ဒီနိဗ္ဗာန်တာဒီအဲ့တော့ဟိုပြီးခဲ့တဲ့ခုနှစ်ကဟာဒီပြန်ပြောပြတာပေါ့ဘုဒ္ဓလာမီယံတပည့်တော်မေးဖို့ပါဗျာခုနှစ်ရောက်ရှိပြီဒီဥစ္စာခဏခဏမေးပါဘူးဘုလိုဆုံးနေပါလေကပ်ပြီးပြီနတ်စွာဘုရား
တုတိတာဘဝနေမဟာရာဇာအဲ့ဒါမျိုးဆိုရရလည်းပဲတုတိတာဘဝမှာမြေမင်းကြီးသုတိတာဘဝမှာပေါ့နော်ဘန္ဒီတာယတုတိတာဘဝနေအနိဗ္ဗန္တိယကောအင်ညောနိဗ္ဗတ္တိတိဘန္ဒီနတ္တိတာယတတိတာ80ရဲ့နော်ဘန္ဒီတာယတုတိတာဘဝနေအနိဗ္ဗန္တိယကောအင်ညောနိဗ္ဗနိဗ္ဗတ္တိတိဘန္ဒီနတ္တိတာယသရိတာ80တန်တာဟိ နိဗ္ဗာန်တိတ္တတိဗန္ဒေနတ္တိတာယသရိတာ80တန်တာဟိနိဗ္ဗာန်ထာနာတိတုတွေ့တထာကရဏဣဒံတန်တာမိဣဒံကရိတမိတိဌာနတံဝိဒါနထပိတဝအညာကိစ္စမေဝနတ္တိဗန္ဒေတန္တပရလောကံကတကာလတောပဋ္ဌာယသရိတံမေနဝဟတိတိအထာနံတထမာစိနိမဟာရာဇသဗ္ဗေသံဒုဝတမအယံတိဟောတောအယံမဟာရာဇတရောကန္နာတိပုစီဆိုတဲ့သူကထပ်ပြီးရင်ဒီကုသလမင်းရထပ်မိသေးတာ တုတိတာဘဝနေမဟာရာဇာလို့မြတ်စွာဘုရားဖြေခဲ့တာကြတယ်။ဘန်းနေတယ်နော်။တာယာအဲ့ဒီသူ့ရဲ့မိဖုရားကြီးကတုတိတာဘဝနေအနိဗ္ဗန်တိယ။တုတိတာဘဝမှာမဖြစ်ခင်ကိုအင်ညောနိဗ္ဗတ္တိတိတခြားဘယ်ဘုံမှာဖြစ်သေးလဲ။ဒါထပ်မေးသေးတာ။အဲမေးပြီးတော့ရင်ဘန်းနေတယ်နော်။နတ္တိတာယသရိတာ80။ဟိုမြတ်စွာဘုရားဖြေတဲ့အထိအောင်မြောက်သေးဘူး။သူကထပ်ပြီးတော့ ဟိုမိဖုရားကြီးကိုချစ်ခင်တာလည်းပါတယ်မြတ်နိုးတာလည်းပါတော့သူနဲ့တူတဲ့အမျိုးသမီးရဲ့သူ့ရဲ့အကြောင်းကောင်းကောင်းလေးရပါတော့သူတို့သူနဲ့တူတဲ့အမျိုးသမီးမရှိပါဘူးဗျာတဲ့နော်တန်တာဟိနိသိဏဌာနတိသူသူတထာကရဏတာဣဒံဒန္တာမိဣဒံကရိတာမိတိအဲ့တော့ ဒီမာလိကမိဖုရားကြီးကလည်းအဲ့လိုပဲစားလဲဒီစိတ်သွားလဲဒီစိတ်အားစိတ်လဲဆိုတော့သူဒါကရတာဣဒံတန်တာမိဣဒံကရိတာမိဒါလေးကတော့မနေ့ပြန်ဆော့ပြဘူးလူဘုရားတော့မြတ်စွာဘုရားကိုလူဘုရားတော့ဘုသူ့လူဘုဆိုပြအဲ့လူဘုနဲ့ဒါနနဲ့ပတ်သက်တဲ့ဥစ္စာတွေစိတ်ကသူ့မှာအမြဲတမ်းရှားတော့လည်းပဲဒီဒါနနဲ့ပတ်သက်တဲ့စိတ်ပဲသွားတော့လည်းပဲဒါနနဲ့ပတ်သက်တဲ့စိတ်ပဲအဲ့လိုစိတ်တွေဖြစ
ရှင်ဘုရားတဲ့သူတမလွန်ဘောအောင်ပြောင်းသွားနေတာတပည့်တော်နေလို့ထိုင်လို့ကိုမထီဘူးပြောပြောမှာဆိုရင်တရီတန်းနောက်ဟန်ဒီဒီတော့ကိုယ့်အကူဘာမှကိုလုံးချင်ကန်ချင်စိတ်မရှိတော့ဘူးဒီဟွာကကောသလမင်းကြီးကအဲ့ကြတော့မြတ်စွာဘုရားကအိုးပရမအုဆုံးမိခဲ့တယ်နော်သူတိတာဘုံမှာမဖြစ်ခင်ဘယ်ဘုံမှာဖြစ်ခဲ့သေးလဲဆိုတာကိုမြတ်စွာဘုရားကလည်းဖြေမိတော့အဲ့တော့အဋ္ဌနံတတ္ထမာစိန်တိမာရာဇမာစိန်တိမာရာဇဆိုတာမစင်းနာနေတဲ့เนาะတပ်ပင်တဒုဝဓမောအယံတိအဲ့တော့အရာအလုံးဟာဘာလဲပျက်စီးခြင်းမမြဲခြင်းသဘောရှိတယ်ပေါ့ဘုဒ္ဓဝအယံမဟာရာဇရထောကတ္တာတိရထောကတ္တာတိပုစီတန်တုတ်တော်ရာဇာသီရသမိန်အင်းစလင်ပရိဒ္ဓဝပိတာမဟာတာမေဘန္တိတိအဲ့တော့သူကမြတ်စွာဘုရားကငိုကလေးကဒီယထာတင်းကုန်မှာယထာနေထားတဲ့ယထာတင်းကုန်မှာသူကတရင်သုံးနေတယ်ဆိုတော့ကဒီမှာအကြောင်းရှိတယ်နော်အဲ့တော့အဲ့ဒါလေးကိုပြောပြရင်မြတ်စွာဘုရားကတခြားနေစဉ်းစားမနေနဲ့နော်အရာအလုံးဟာပြည့်စုံခြင်းသဘောရှိတယ်မမြဲခြင်းသဘောရှိတယ်ဒါကြောင့်မလို့အဲ့တော့ယထာတွေကိုလည်းညှို့ညွန်ပြီးတော့မြတ်စွာဘုရားမေးတာအယံမဟာရာဇရထောကတ္တာတိဘေးမင်းကြီးတယ်နော်ဒါကဘုသူယထာလဲအဲ့ယထာသုံးစီးရှိတာသူအဖိုးရဲ့ယထာရဲ့သူအဖေရဲ့ယထာရဲ့သူစီးတဲ့ယထာရဲ့အဲ့တော့ယထာသုံးခုရှိတော့သူ့ရဲ့အဖိုးရဲ့ယထာကိုအရင်ဆုံးလည်းညွှန်ပြီးရတယ်ဒါကဘုသူရဲ့ယထာလဲလို့မေးတဲ့အခါကျတော့တန်တုတ်တော်ရာဇာတိရသူမေအင်းစလေပရိဒ္ဓဘိတ္တဝါပိတ္တမမဟာမမေဘန်ဒီအလောက်ကြီးပြမြတ်စွာဘုရားကိုမြတ်စွာဘုရားဒါတပည့်တော်အဖိုးရဲ့ယထာပါဗျာနောက်တစ်ခါသူ့အဖေရဲ့ယထာကိုလည်းညွှတ်ထုတ်ပြီးတော့ဒါကဟောဘုသူယထာလဲဆိုတော့ဒါကတပည့်တော်အဖေရဲ့ယထာပါဗျာ
အဲ့တော့ဒီယထာလေးရအောင်သူတို့ဒါကတပည့်တော်ရဲ့ယထာပါဗျာဆိုပြီးရင်အယထာသုံးခုအစဉ်တိုင်းမေးပြီးတော့လက်ဆိုဗျာမာရာဇတဝပိတမန္တရထောတင်နေဝါကာရဏတဝပိတုရထနာပါဘူးနီတဝပိတုရထောတဝရထနာပါဘူးနီအဲ့ယထာသုံးခုလက်ဆိုဗျာရှင်းပြလိုက်တာနော်သင်အဖိုးရဲ့ယထာသင်အဖေရဲ့ယထာနဲ့မတူတော့ဘူးသင်အဖေရဲ့ယထာနဲ့ပဲသင်ရဲ့ယထာလေးနဲ့မတူတော့ဘူးအကုန်လုံးကတော့ဘာနဲ့လောက်တာသင်သားတွေနဲ့လှုပ်တာတွေယထာတွေရှိခဲ့ဒါပေမဲ့ယထာတွေတစ်ခုနဲ့တစ်ခုတူစေရလားဆိုတော့မတူတော့ဘူးတဲ့ဧဝရူပတ္တနာမကလင်္ကလင်္ကရတ္တပိစရာအဂိစတိအဲ့ဒီလိုသင်နဲ့လှုပ်ထားတဲ့အရာတွေတောင်မှအူမင်းချင်းတို့ပျက်စီးချင်းတို့ရောက်ရသေးတာတဲ့ကိမငံပနာအန္တဘာဝသဒီခန္ဓာကိုယ်အတဘောကြီးဟာဘာကြောင့်မလို့ပျက်စီးချင်းတို့မရောက်ခဲ့ရှိမှာလဲမဟာရာဇသကုရိတဓမ္မတေဝဟိစရာနတ္ထိမင်းကြီးတဲ့နော်သူတော်ကောင်းတရားကသာလျင်အူမင်းချင်းတို့မရောက်တာတဲ့နော်သူတော်ကောင်းတရားကသာလျင်ဘယ်တော့မှဥပြီးတော့ရင်မသွားတာတတ္ထာပနာအစီရကနာမနတ္ထိအဲ့တော့တတ္တဝါတွေဆိုတာကတော့မအူတဲ့မနာတဲ့မသေးတဲ့တတ္တဝါရဲ့လို့မရှိဘူးတဲ့နော်သူတော်ကောင်းတရားကသာလျင်ဘယ်တော့မှမအူတာဆိုပြီးတော့မြတ်စွာဘုရားဒီဇီရန်တိဝေရာဇရထာသူစိတ်ထားအတော်တရီရန်ပိစရံဥပိတိဆိုတဲ့ဒီကာရာလေးကိုမြတ်စွာဘုရားကဒီကောသလမင်းကြီးကိုမိန့်လိုက်တာပေါ့နော်ကောသလမင်းကြီးကိုဟောလိုက်တာဇီရန်တိဝေရာဇရထာသူစိတ်ထားသူစိတ်ထားဆိုတာကဟိုစမ်းကြဲတဲ့ဒီမင်းရထားတွေပေါ့မင်းရဲ့ရထားတွေအမှန်အမှားကိုစမ်းစမ်းကြဲကြဲပြုတ်လုထားတဲ့ဒီမင်းရဲ့ရထားတွေတော့မှဇီရန်တိဆွေးမရသေးတယ်တဲ့ထို့အတူပါပဲเนาะတရီတံပိဇရံဥပိတိခန္ဓာကိုယ်ရည်ရလည်းပဲခန္ဓာကိုယ်အတ္တဘောဓိရလည်းပဲဇရံဆွေးမြေခြင်းသို့ရောက်ရသည်တဲ့တတင်စဓမ္မောဇရံနာဥပိတိအဲ့တော့ကြောင်းမြန်အနေနဲ့တဲ့เนาะသူတော်ကောင်းတရားတွေရတော့ဘယ်တော့မှဆွေးမြေခြင်းသို့မရောက်ပါဘူးတဲ့ဒါကြောင့်မို့လို့တန်တော့ဟဝေတပ်ပိဘဝေရယံဒီသူတော်ကောင်းတွေဟာသူတော်ကောင်းတရားတွေကိုအချင်းချင်းပြောဆိုကြတယ်တဲ့เนาะအဲ့တော့သူတော်ကောင်းတို့ဒီသူတော်ကောင်းတရားကိုတဲ့နော်သူတော်ကောင်းတို့နေနိနဟောပြောကြခုအဲ့တော့သူတော်ကောင်းတရားတွေကိုသူတော်ကောင်းတွေကအချင်းချင်းပြောဆိုကြတယ်ဘာကြောင့်ပြောဆိုကြတယ်ဆိုတော့သူတော်ကောင်းတရားဟာဘယ်တော့မှဆွေးမြေ့ပြီးဆိုရင်မသွားတဲ့အတွက်ကြောင့်ဘုလို့ပါတဲ့နော်အဇီရန်တိဝေရာဇရထာသူစိတ်ဓာအထောတရီရန်ပိဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိတန်တော်ဟဝေတပ်ပိပဝေတယတိအဲ့တော့ဒီနေရာမှာမြတ်စွာဘုရားကပရမဟိုကုသလမင်းကြီးကိုသူ့ရဲ့မိဖုရားကြီးငဲကြနေတာကိုမသိသေးရှင်ဘူးမသိသေးရှင်တာကဦးဇင်းတို့ဟိုသူကတာကုံတော်ဖွင့်มาပါတယ်မြတ်စွာဘုရားသူကတာကောင်းသောစကားကိုဆိုတော်မူတာတော့မြတ်စွာဘုရားပြောတာအခုငဲကြနေတာကြီးကမမှန်တော့မမှန်ဘူးလားဆိုတော့မှန်တယ်ဒါမျိုးမြတ်စွာဘုရားပြောလာတယ်နော်မပြောဘူးဘောင်းလို့မပြောရလဲဆိုတော့မှန်တော်လည်းပဲဟိုပြောခံရတဲ့တပါးသောပုဂ္ဂိုလ်မှာအကျိုးမရှိနိုင်အဲ့အတွက်အကျိုးမရှိနိုင်တဲ့အတွက်ညဇောဘုရားကမပြောတာဦးဇင်းတို့စကား၆ခုနဲ့တီးပြီးတာပဲနော်အဲ့ဒီစကား၆ခုမှာညဇောဘုရားကဘာကြောင့်မပြောလဲဆိုရင်အဲ့ဒါကြောင့်မလို့မှန်တော့မှန်တယ်မမှန်ဘူးလားမှန်တယ်အဝိဓိမရကြသွားတယ်မှန်တယ်ဘုရားသူ့ကိုပြောလိုက်လို့ရှိရင်ဒီကောသလမင်းကြီးတို့အကျိုးမဲ့ဖြစ်မလားအကျိုးရှိဖြစ်မလားအကျိုးမဲ့ဘုဖြစ်သွားမှာဖြစ်သွားတဲ့အပြင်သူပါမရဲဘူးကြံပါနိုင်တယ်ပေါ့နော်အယူမှပြန်သူကငရဲကြသွားတယ်အဲ့အတွက်အတွက်လည်းပဲမပြောဘူးနောက်တစ်ခေါက်ထပ်ပြီးတော့တကယ်မြတ်စွာဘုရားပြောသေးတာဆိုတော့မပြောဘူးအဓိကလိုရင်းကဘာလဲဆိုတော့ဒီကောသလမင်းကြီးတရားရရင်ဥသာလည်းမလုပ်တာလည်းဆိုတော့ဥတီပြီးတော့ရင်ဟိုမြတ်စွာဘုရားဥတီတာလည်းနော်ဟိုအဓိကမကြဘူးဟိုဟိုပေါ့ဒီမန္တိကမိဖုရားကြီးငရဲကြတာတုတိတာလက်ပြီးရောက်တာဒါတဲ့လက်စောပြာဥတီတာဘာဥတီတာလဲဆိုရင်ဒီကောသလမင်းကြီးကိုယ်တိုင်เนาะတရားရဖို့အရေးတန္တရာကလွတ်မြောက်နိုင်ဖို့ဆိုတာဒီတရားရမှလွတ်မြောက်နိုင်ပါအဲ့ဒီအတွက်သူ့ကိုဘယ်လိုတရားဟောမလဲဆိုတာလက်စောပြာသိတဲ့အတွက်ဒီထာတင်းကိုမှာပဲသတင်းသုံးဖို့ဘာလုပ်လဲဆိုရင်ဩချင်းရဖို့ပေါ့เนาะဒီယထာတင်းကိုမှာသတင်းသုံးရင်လည်းချင်းရဖို့ပြရတယ်ဆိုတော့အဲ့တော့ဒီအားကလည်းဥစဉ်တို့မြတ်စွာဘုရားကိုကြည်ညိုမယ်ဆိုရင်ဟိုဘလောက်ကြည်ညိုဖို့ပါမယ်နော်။ဒါမှဥစဉ်တို့ဟို
ိုသာမန်ရမ်းဆိုရင်နန်းတော်ကြီးမှာလိုက်တော့ဟမ်ဒါဟာနေဥပမာအဲ့အဲ့လေခုဟိုခုလောကမှာနေနေရှိပါတယ်နော်ဥသင်းတို့ဘာလို့လဲဆိုတော့ဥသင်းတို့ဒီယဟန်နေဆိုပေမဲ့လူကုရုဇင်းနေပဲရှိပြရလေအဲ့တော့ဟိုချမ်းသာတဲ့အိမ်နဲ့ဆင်းရဲတဲ့အိမ်တွေချမ်းသာတဲ့အိမ်လိုက်ရှင်တယ်ဆင်းရဲတဲ့အိမ်လိုက်ရှင်တယ်ခုဒီမှာမြတ်စွာဘုရားဟုတ်ပုံမှာပြတ်တတ်ဖို့တက်သွားဖို့ဘုရင်ကြီးကပြင်တာဒါပေမဲ့မြတ်စွာဘုရားဟာယထာတင်းကုန်မှာအဲ့တော့ယထာတင်းကုန်မှာတရင်တော့ကြည့်ရမယ်ဆိုပြသူအကျိုးနဲ့ဟိုကောသလမင်းကြီးအကျိုးကိုကြည့်ရတာဆိုရင်ကောသလမင်းကြီးအကျိုးကိုကြည့်ရမယ်ဆိုပြသူအကျိုးသူကြည့်ရမလို့တော့ဘူးလေနော်အဲ့တော့ဘုရုစင်တွေကြတော့အဲ့လိုဟုတ်လားဟုတ်ပါဘူးသူအကျိုးကကြည့်ဖို့ကတော့နေပြီပါအဲ့လိုဖြစ်တာနော်ဘုရားမြတ်စွာဘုရားဟိုဒါဒီလိုလည်းပဲဥစဉ်ကိုကြီးညိုလို့ရတယ်ကြီးညိုလို့ရတယ်နော်အဲ့လိုလည်းပဲကြီးညိုလို့ရဘုရားဇေယဥပေတိဆိုတာဇရံဦးမင်းကြီးတို့ဥပေတိကတ်ရောက်တယ်ပါလားတန်တန်းတော်အဟံဇီရန်တိဝေရာသတ္တသူစိတ်တအထောတိတံပိစရံဥပေတိပတိဇဓမ္မောနစရံဥပေတိစရံဒီမှာဒေသနာဝါသံဒီဘဟုတဲ့သောတာပတိဖလာတိနိဘာဟုနိတုသောတာမှာတော့ဖြစ်သွားတယ်ဒီကတော့ပေးတဲ့ခါကျတော့တော်တော်လေးကိုစစောဝါးနော်မြတ်ရွာစားเสียจริงมาดิตัวตัวอ๋อถ้าတော့ตรงมาอยู่ตู้เนี่ยอวาเนี่ยชื่อได้อ่ะตู้อ่ะตู้ติดได้เนาะกูนี่เนาะเอ้าล่ะไม่จริงเลยกูเชิงมาหมอกหลานมาจริงเชิงมาหมอกหลานยานน่ะอย่างผิดติดไปแล้วเบยออกไปแล้วดิเออตะบี้เราไม่ติดอ่ะล่ะตู้ก็ถูกมาแล้วมาแล้วกูดีมาတော့มาดีมาแล้วเว้ยตู้ก็พอมาตู้หัวเนี่ยมาดูที่หมอมาไม่ได้เดี๋ยวกูก็ตู้เออๆအဲ့ဒါတင်ပါအဲ့ဒါလည်းပဲဒီလိုပါဟိုဒေသနာဝတ္တန်ဤပဟုသောတပတိကလာတိနိပါပုနေတုဆိုတာကတော့ဒီမှာဟိုဘသောတပန်ဖြစ်သွားတယ်ဆိုတော့အဲ့ဒီတရားဘုရင်ကြီးကိုတော့ဒီသနာပြောမှာနော်အကုန်လုံးကိုတော့ပြောထားတာဒေသနာဝတ္တန်ဤပဟုဆိုတော့မြတ်စွာဘုရားသောပုဂ္ဂိုလ်တို့သည်ဆိုတော့ဒီသောတလမင်းကိုသောတလမင်းကြီးမာလာမှာအားမဖြစ်ပါဘူးดูเอวุฒิตัตตะชีวมั้ยนะดีอ่ะจ้ะฤษาก็โคตรละนี่ชุสาวดีเลยมานะตัวอ่ะพยาสุปันဆိုเอออะไรดีก็ได้มาชีวพยาสุปันท้าเลยดีมาก็ตู้โหตะหยอดแท้อีนเนี่ยတော့ตีตันยิ้มตาโหติชุวุฒิดิมาจ้ะတော့ไอ้ปุพพตะหยอดแท้อยู่เว้ยดิตอดกันตอดกันผิดตัวแล้วสุดแล้วป่าวิรุปะนั้นเต็งไล่ไปแล้วโหดกันอ่ะชัวร์เนี่ยมาตู้นี่ตะหยอดแท้ဒီရပြည့်ကြီးမှာဒီရဦးမှာတယောက်တည်းတည်သွားအဲ့လိုကခုနလိုဟိုဖျားစုပန်ထားတယ်ဆိုရင်တော့ဟိုဖျားလောင်းဟိုဆိုရင်တော့ဒီလုံးမဒီတော့တာမှာဖြစ်တော့နော်တော့တာမှာဖြစ်လို့ရှိရင်ဟိုကတော့ဟိုဘောကခုနဘောလောက်ဆိုခုနဘောပြည့်တဲ့နောက်ကသူကဘလူးနေနေနေအရိယာဖြစ်ပြီးရင်ပြိဋိမံဆံမရတော့ပါဘူးခုနကအမျိုးတူဤတာတရား6မိစအဲ့ဒါလည်းကိုယ်တော်ကမိဒေမိတာဘိမိတာဒေမိတာဟုတ်အဲ့ဒါအမျိုးတွေဒေမိတာအဲ့ဒါဘိမိတာရဒီဝိတုလေးတွေကြည့်လိုက်တော့ဟိုအကြောင်းအရာတွေရောပါလေရောအားလုံးကရိုးရိုးလေးပါနော်ရိုးရိုးလေးတွေကိုအဲ့တော့ဟိုဦးဇင်းတို့ဒီတရားတော်တွေတရားတော်တွေကြည့်လိုက်မှတော့အကုန်လုံးကရိုးရိုးရှင်းရှင်းလေးပါးမှကိုယ်ကောက်လိမ့်ပတ်နေတာလည်းဘာမှမပါဘူးအဲ့တော့အကုသိုလ်လုပ်ရင်အကုသိုလ်အလျောက်အကုသိုလ်ကံရဲ့အကျိုးကိုအကုသိုလ်ရဲ့အကျိုးကိုခံစားရတယ်ကုသိုလ်လုပ်ရင်ကုသိုလ်ရကုသိုလ်ရဲ့အကျိုးကိုခံစားရတယ်အဲ့တော့ဒီတရားတွေ့ရတယ်တရားတွေ့ရတယ်ဆိုတာလည်းပဲချက်ချင်းလည်းငင်းတွေ့ကြတာဆိုတော့ချက်ချင်းလည်းငင်းမတွေ့ရဘူးနော်ဟိုတွေ့ဖို့အကြောင်းအရာကဖန်လာရလည်းရှိသေးဖန်လာတယ်ဆိုတာလည်းပဲဒီအကျိုးကပြီးတော့မယ်ဆိုလို့ရှိရင်ဒီလိုပဲဖြစ်လာကြတယ်ဖြစ်လာပြီးတော့ဟိုတချို့လည်းပဲဟိုတက္ကရာတပါရနဲ့တရားတွေရသွားတာတချို့လည်းပဲအကြာကြီးအထုပ်ပြီးမှတရားတွေရသွားဒါတွေရလည်းပဲအကုန်လုံးကကိုလုတ်ခဲ့တဲ့အကြောင်းအကျိုးတွေယူရနော်ဒါကြောင့်မလို့ဦးဇင်းတို့ဒီဘုရားဘာသာအကြောင်းအကျိုးဘာသာဆိုတာအကုန်လုံးကအကြောင်းအကျိုးတွေဆက်ဆက်ပြီးတော့ဟင်ဖြစ်ပြီးတော့နေတယ်ခုမှအကြောင်းအကျိုးလွတ်ပြီးတော့ဟင်ဖြစ်တာမရှိဘူးအငြေပဲကြာကြာနတ်ပြည်ပဲရောက်ရောက်ရဟနာပဲဖြစ်ဖြစ်ဘသူကပဲအနှိမ့်စေခံခံရဘသူကပဲ
ဟိုတတ်ထခံရခံကိုကတတ်လည်းပဲကိုကဒါအကြောင်းတစ်ခုကိုလုပ်လိုက်တာအဲ့တော့အကုန်လုံးဖြစ်ခဲ့ဖြစ်တဲ့ဟာတွေကတော့ဒီဓမ္မပဒတစ်ခုလုံးပဲကြည်ကြည်ဘဲပဲကြည်ကြည်အကုန်လုံးဟာဒါဟိုအကြောင်းအကျိုးတွေကြီးပဲဘုရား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 အမအကုသိုလ်တွေတောက်လျှောက်လောက်လာတဲ့လူတယောက်ကဒေဂဏိကလာလေးမှာကိုကကိုဒေဂဏိကလာလေးကြမှာဟိုပေကလေးနားလိုက်ဟိုလေးနားလိုက်အဲဥစားကဟိုအကုလောက်ခဲ့တဲ့တောက်လျှောက်လောက်ခဲ့တဲ့အကုသိုလ်တွေရဲ့အာကြီးမှုကိုသူကရမ်းမနိုင်ပါဘူးเนาะအဲ့တော့ဟိုဒေဂဏိကလာမှာဟုတ်ပြီဒီကောင်းတဲ့နမိတ်တွေထင်မှုဆိုတာကလည်းပဲဥဒ္ဓနုကကောင်းတဲ့နမိတ်တွေတဲ့တော့ပေါ့ဟိုကတိနမိတ်ကဘာလို့ထင်လို့လားအဲ့လိုထင်လာတဲ့ခါကျအဲ့လိုထင်ဖို့ကလည်းပဲမစိမ့်နဲ့ကဘူးဦးဇင်းတို့လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေရှိနေမှာလားထင်ပါဗောမရှိပါလိကတောက်လျှောက်ကုသိုလ်တွေလုပ်ခဲ့တယ်เนาะ except the case ပဲအကဲရတူကကိုကုဆာမဖြစ်ဘူးကိုကုဆာမဖြစ်ရင်အဲသူကခုနလိုပေါ့အဝယ်သီးမြောက်ခွင့်နဲ့ဟုတ်တယ်ဒါဝင်တူတူကြဝင်ရောက်သွားနိုင်သို့တော့ဒီအကုသိုလ်ရဲ့ကံကတော့ခြေပြီးလည်းပြောင်းသွားတကယ်တော့ခုခုတော့ပြန်ခံစားရတယ်။လက်ကတော့ဖြူပြန်တယ်။အဲ့တော့ဘယ်အချိန်မှပြန်ခံစားမလဲဆိုတော့ဒီကြပါဘူး။ဟုတ်ခုနဟာကတော့ခုနဒေဂာနိမန္တနာချောင်းနဲ့ဟိုဆိုင်တာပေါ့။အဲ့လိုအဲ့လိုလည်းပဲဒါရှိနိုင်ပါတယ်ပေါ့နော်။ပြောမယ်ဆိုလို့ရှိရင်ခုဒုက္ခသောကမှုကြီးအများကြီးလုပ်တယ်။ဒီကုသိုလ်လညာတဲ့ဥစ္စာတွေကိုတော့ပြောရင်အမှန်ရပြီးတော့ဟိုမှာအဝစီမှာတော့ပြော9ရက်တော့ခံထားရတယ်။အဲ့ဒီ9ရက်ကလေးတော့ခံထားရတယ်ပေါ့။အဲ့တော့ဒီသူလုပ်ခဲ့တဲ့အကုသိုလ်တွေကိုဟိုမှာသူလုပ်ခဲ့တဲ့ကုသိုလ်တွေအများကြီးကုသိုလ်တွေကအများကြီးကိုကုသိုလ်တွေကကုသိုလ်ရဲ့အဲကိုအမှတ်မရတဲ့အကုသိုလ်ကိုပေါလို့တော့အမှတ်ရတယ်ဒီအမျိုးလည်းရှိနိုင်တယ်နော်အချိန်ဝေလာကတော့ဒီတေဂာနိမရဏမန္နာဇောဆောတဲ့အချိန်မှာကိုယ့်ရဲ့တဏ္ဍာမှာဒီကုသိုလ်မရဏမန္နာဇောဆောဖို့ဆိုရင်ကိုယ့်မှာကုသိုလ်တွေအများကြီးရှိလို့တော့ပို့လို့လာပေါ့အဲ့လိုမျိုးနဲ့ကိုယ့်မှာအကုသိုလ်များတယ်ကုသိုလ်ကနည်းနည်းလေးဆိုရင်လည်းအကုသိုလ်ကပို့ပြီးတော့အခွင့်ရပူရှိတာပေါ့ထို့သူကကုသိုလ်ကများပြီးတော့အကုသိုလ်ကနည်းရင်လည်းပဲကုသိုလ်ကပို့ပြီးတော့ကုလိုမရဏတဏ္ဍာဆိုဆောက်ကပို့ပြီးတော့အခွင့်ရရှိတာပေါ့အေကာနိမရဏတဏ္ဍာဆိုတော့အရေးကြီးတာတော့မှန်တယ်အဲ့မရဏတဏ္ဍာဆိုလေးကဒီဆိုကအာယုယူပြီးတော့ဟိုဘက်မှာဦးဇင်းကဟိုကတိနိမိတ်အားလို့ဆိုတော့တော့ပြီးတော့နည်းရတို့တရိဆန်တို့ပိတ်တာတို့နတ်ပြည်တို့လူပြည်တို့ဖြစ်ကြတာအဲ့ဒီမရဏတဏ္ဍဇောလေးရတော့အရေးကြီးတာမှန်တယ်။အဲ့ဒီအရေးကြီးတဲ့မရဏတဏ္ဍဇောလေးဆိုဘူးကဟိုပို့ပြီးတော့ကျင်းနေတာဒီဘက်မှာကုသိုလ်ကောင်းမှုများများရှိရင်ကုသိုလ်ဇောဆိုဘူးအခွင့်ရဖို့များမှာ။အကုသိုလ်ဇောအကုသိုလ်ကအများကြီးလောက်တာရင်အကုသိုလ်ဇောဟာဟိုဆိုဘူးကအခွင့်ရဖို့များမှာ။အခုနဲ့လူဒီလိုမန္တိကာတို့လိုလည်းပဲဒါမရှိနိုင်ပါဘူးတော့ရှိနိုင်တယ်ဦးဇင်းတို့ဟိုနိုင်ငံမှာဖြစ်သွားတဲ့ရဟန်းတွေလိုရှိတယ်လေ။တေတာအဲ့ဒါမျိုးလေးတွေလည်းဖြစ်သွားနိုင်တာပေါ့ဟိုတခါလေသူတို့ကကိုယ်တိုင်ကဒီဝိညာဉ်ပုဂ္ဂိုလ်ဆရာဆရာအောင်ဖြစ်တဲ့ကံကတော့တိုက်ကံနဲ့တိုက်ဆိုင်ပေါ့နော်ဒီမနာတဏ္ဍသောဆုံးမဲ့အချိန်သူတို့ကြတော့ဖြတ်ခံနေဖြစ်တာပေါ့အဲ့ဒါလေးကိရိယာနဲ့ဟိုလည်းပြင်ရတယ်ဆိုတော့အဲ့ဒီတိုင်းမျိုးမှလည်းဖြစ်တယ်ဒါနဲ့တော့တော့ကျင်းနေရတာအကုသိုလ်ကံနည်းနည်းလေးရှိနေနေပါခါအများကြီးရှိအများကြီးကံမလေးကမပြောဆိုရင်ခမည်းတော်အဲ့ဒီလိုအကျိုးကိုသူခံစားလိုက်ရတယ်။အဲ့တော့ဟိုသေးကဏ္ဍကြီးကအရေးကြီးမှကွာဆိုအကုသိုလ်တွေလက်နေတယ်။ထားပါတော့အသေးကဏ္ဍလေးကကုသိုလ်လေးချောင်းဟိုနှက်ပြရသွားအဲ့နှက်ပြမှာနှစ်ရက်သုံးရက်လောက်လဲဆူလေးပြီ။ဟုတ်ပြီ။ကျော်ဟိုဝတိကိုအကြာကြီးသွားနေရတယ်။ကျင်းနေတာအကုသိုလ်ရဲ့အဲကျင်းနေတာအကုသိုလ်ရာကတော့အကုသိုလ်အကျိုးကသူပေးမှာ။ဆိုရရဲ့တာကတွေ့လား။သူအဖေတေကဏ္ဍကြီးရောကျင်းမပါလေသွားရှိကြပြီးတော့နောက်ကျင်းမပါလေညာတော်လေးတော့တည်တယ်ဒီတော့တည်တော့ပြန်နေတယ်အဲ့လိုပြန်ခိုင်းဟာဘယ်မှာလဲဟောတိတာဟောပြီးတော့တရားဟောတယ်ဘုရားကတော့မလိကာတော့ဒီဖျားလက်ထက်မှာကိုနှစ်ဦးရှိတယ်နော်နှစ်ဦးစလုံးကသာသနာမှာထင်ခဲ့ရတယ်ဟုတ်ပြီဆက်ဆိုလိုက်ကြ
ဒီလေချိန်ချိန်တန်သာဆွေးနေရဤကံတော်ကိုရုပ်တည်လေချိန်ချိန်တန်သာဆွေးနေရသူတော်တရားဒီပါရင်ဆွေးနေ